ခုအရင်ဆုံးမြန်မာတခွင်အစီအစဉ်ကိုတင်ဆက်ပေးကြပါရခင်ဗျာမြန်မာနိုင်ငံမှာရက်ကုန်နဲ့ကြေးရအုပ်ချုပ်ရေးမှုတွေကိုရွေးချယ်တဲ့အခါအမျိုးသမီးတွေပုံမပါဝင်လာနိုင်ရေးအတွက်အစိုးရကထောက်ပံ့စီစဉ်ပေးဖို့လိုအပ်တယ်လို့အမျိုးသမီးခွင့်ရေးလှူရှားသူတွေကဆိုပါတယ်အုပ်ချုပ်ရေးမှုဆိုတာပြည်သူလူထုနဲ့နေ့စဉ်ထိတွေ့ဆက်ဆံရတာမို့အမျိုးသမီးအုပ်ချုပ်ရေးမှုတွေရှိခြင်းအပြင်ရဲရွာအကျိုးစီးပွားလှုပ်ဆောင်ရေးမှာပိုအဆင်ချောစေနိုင်မယ်ဒါလို့ဖြစ်ဖို့ဆိုရင်မြန်မာနိုင်ငံလူမှုအတိုင်းအဝိုင်းရဲ့အမျိုးသမီးတွေအပေါ်အမြင်တွေကိုတော့ပြောင်းလဲပြင်မာရမယ်လို့အမျိုးသမီးခေါင်းဆောင်တချို့ကပြောပါတယ်မြန်မာတခွင်အစီအစဉ်မှာမြင့်မခသတင်းအေဂျင်စီကကိုကောင်းမြတ်ဖြူကတင်ပြပေးထားပါတယ်ခင်ဗျာအခုဆိုရလက်ထံမှာတော့ရက်ကွက်နဲ့ကြေးရွာအုပ်ချုပ်ရေးမှုတွေကိုပြန်လဲရွေးချယ်ခန့်အပ်ဖို့လှုပ်ဆောင်နေပြီအဲ့ရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ခွင့်နဲ့မဲပေးခွင့်တွေအတွက်အမျိုးသမီးတွေပုံမပါဝင်လာနိုင်မှုအမျိုးသမီးအရေးလှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေကမျှော်လင့်နေကြပါတယ်။2016တုန်းကတော့ရက်ကွက်ကြေးရအုပ်ချုပ်ရေးမှုတောင်း6000မှာအမျိုးသမီးအုပ်ချုပ်ရေးမှုအရေးတော်က80ကျော်သာရှိနေတာဖြစ်ပါတယ်။အဲ့လိုရက်ကြီးအုပ်ချုပ်ရေးမှုနေရာတွေမှာအမျိုးသမီးပါဝင်မှုနည်းနေရတာမကမဲပေးရွေးချယ်ရမယ့်နေရာမှာလဲအမျိုးသမီးတွေပါဝင်ခွင့်အတွက်ကန့်သတ်တယ်လို့ဖြစ်နေတဲ့အချက်တွေဖြစ်ပေါ်နေတာကြောင့်ဥပဒေကိုပြင်ဆင်ပေးဖို့အတွက်လဲအမျိုးသမီးအဖွဲ့အစည်းတွေကတောင်းဆိုမှုတွေရှိနေပါတယ်။အမျိုးသမီးအဖွဲ့များကွန်ရက်ရဲ့ပဲ့ကိုင်ကော်မတီဝင်ဒေါက်ခင်လေးကတော့ရက်ချင်းအုပ်ချုပ်ရေးမှုနေရာတွေမှာအမျိုးသမီးပါဝင်မှုနှုန်းများပြားဖို့ဘာကြောင့်လိုအပ်နေတာလဲဆိုတာကိုတော့အခုလိုပြောပြပါတယ်။တော်တော်များများကအမျိုးသမီးတွေနိုင်ငံရေးမှာပါဝင်ဖို့ဆိုရင်လွှတ်တော်ထဲမှာလွှတ်တော်ကိုယ်စားလှယ်အနေနဲ့ပါဝင်တာကိုပဲအာရုံထားကြတယ်။အဓိကအရေးကြီးဆုံးကတော့ကျွန်တော်တို့မြင်တာကရက်ကွက်ကြေးရွာအုပ်ချုပ်ရေးမှုကအရေးကြီးဆုံးပဲ။ပြည်သူလူထုနဲ့နေသူတွေကဆက်ဆံရတယ်။ပြည်သူလူထုရဲ့အရေးကိစ္စတွေပြဿနာတွေကိုဖြေရှင်းပေးရတာရက်ကွက်အုပ်ချုပ်ရေးမှုတွေဖြစ်တယ်။အဲ့ဒီရက်ကွက်အုပ်ချုပ်ရေးမှုတွေရဲ့မှန်မှန်ကန်ကန်ခွဲခြားဆန်းပေါ့နော်စွမ်းဆောင်မှုတွေနဲ့မှန်မှန်ကန်ကန်ဆောင်ရွက်နိုင်မှုတွေအမျှော်မြင်ရှိရှိနဲ့ဆောင်ရွက်ပေးနိုင်မှုတွေရှိလို့ရှိရင်တော်တော်များများပြဿနာတွေကဒီရက်ကွက်တွင်မှာပဲပြေလည်သွားနိုင်တဲ့အနေအထားဖြစ်တဲ့အခါကျတော့အမျိုးသမီးတွေကိုပါဝင်ဖို့အတွက်ကျွန်တော်တို့တော်တော်တော့လှုံ့ဆော်မှုတွေလုပ်ထားတယ်။အဲ့လိုပါဝင်မယ်ဆိုတဲ့အမျိုးသမီးတွေအတွက်လိုအပ်တဲ့ခက်ခဲပေါ့နော်ဟိုလိုအပ်တဲ့ဟိုဖြည့်ဆည်းမှုတွေလုပ်ပေးဖို့လိုအပ်တယ်ဆိုရင်လည်းကျွန်တော်တို့လုပ်ပေးဖို့အတွက်ကိုပံ့ပိုးမှုတွေလည်းကျွန်တော်တို့လုပ်ပေးဖို့စီစဉ်ထားတာတွေရှိတဲ့အတွက်ခုလာမဲ့ရွေးကောက်ပွဲမှာတော့အရင်ကထက်ပိုပြီးတော့များလာနိုင်နိုင်မယ်လို့တော့ကျွန်မမျှော်လင့်ပါတယ်။ရက်ချင်းအုပ်ချုပ်ရေးမှုနေရာတွေမှာအမျိုးသမီးတွေပုံမပါဝင်လာနိုင်ဖို့အတွက်လည်းအခွင့်အလမ်းတွေကိုအစိုးရအနေနဲ့စီစဉ်ပေးဖို့လိုအပ်နေတယ်လို့အမျိုးသမီးအဖွဲ့အစည်းတွေကပြောဆိုနေကြပါတယ်။အမျိုးသမီးအရေးဆောင်ရနေတဲ့ဝင်းဝင်း organization ရဲ့ဥက္ကဋ္ဌဒေါက်ကီတီဝင်းကတော့အမျိုးသမီးအုပ်ချုပ်ရေးမှုတွေများပြားလာဖို့အတွက်ဆိုရင်တော့အိမ်တအရဲ့မိသားစုဝင်တွေအကုန်လုံးမဲပေးခွင့်ရဖို့လိုအပ်တယ်လို့ဆိုရတယ်။တို့တိုင်းမှာအိမ်နောက်ဦးကြီးစွာဖခင်ပဲပေါ့နော်။အဲ့တော့ဖခင်ကဒီအမျိုးသမီးအပေါ်ကိုအမြင်နဲ့အမြင်နဲ့လည်းဆိုင်ပါတယ်ပေါ့။ဘာလို့ဆိုအခုကျွန်တော်မြန်မာနိုင်ငံရင်ကျေးမှုအရာပေါ့အမျိုးသမီးကိုတို့ကဟိုဘယ်လိုကျွန်တော်ပြောဆိုမိခိုးသူအားငယ်သူအမျိုးသားဦးဆောင်သူဆိုတဲ့စိတ်ကြီးကကျွန်တော်တိုင်းပြည်မှာဒါမိယိုဖလားပေါ့ကိုအရှင်ကလေးကဆွဲနေတဲ့အခါကျတော့ကျမတို့ဒီမဲပေးမဲ့အမျိုးသားများကအမျိုးသမီးများကိုပေးနိုင်တဲ့အခြေအနေနဲ့မဲ့လို့ကျမထင်တယ်ပေါ့နော်အမှန်တော့မဲပေးဖန်ခွဲကအမျိုးသမီးရောအမျိုးသားရောမိသားစုဝင်အကုန်လုံးပေးမဲ့ဆိုရင်တော့အမျိုးသမီးတွေရနိုင်ခြင်းများတယ်လို့ထင်ပါတယ်ရောင်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်ကျော်ထွန်းကတော့အမျိုးသမီးတော်တော်များများဟာစိတ်ဆက်ပြီးအမျိုးသားတွေထပ်သားတဲ့အချက်တွေရှိနေပေမဲ့ရက်ချင်းအုပ်ချုပ်ရေးမှုလုပ်တော့မဲ့ဆိုရင်တော့တချို့ကိစ္စတွေမှာအခက်အခဲရှိနိုင်တယ်လို့အခုလိုပြောပါတယ်။ကောင်းပါတယ်။အမျိုးသမီးတွေရကွယ်အမျိုးသမီးတွေကတော်တော်များများကလေဟိုဟာပါစိတ်ဆက်တယ်။သူတို့အလုပ်ကိုကြိုးစားခြင်းနဲ့မခိုးမခတ်ဘူး။ဖင်ပေါ့တယ်။ဒါမှမဟုတ်တို့တွေ brain လောက်တယ်ဆိုရင်အမျိုးသမီး brain ကိုခေါ်တယ်။ဘာသာအမျိုးသမီး brain အမျိုးသမီးကတကွမစားဘူးလေ။သူကထိုင်သူ့လို့သူဖင်မြဲတယ်ဆက်ချုပ်တယ်သူထိုင်တယ်ကွာ။တဘောကယောက်ျားလေးကတော့ဟိုထားလိုက်မယ်ဒီထားလိုက်မယ်ဆိုတော့တဘောကနော်ဟိုအနည်းဆုံးတော့ကောင်မလေးလိုင်းဆက်လိုက်မယ်ဆိုတာရှိတယ်။အမျိုးသမီးတွေကတော့ဟိုလောက်ပါတယ်ငါတို့ကလေ။ဒါမှမဟုတ်လေအခုနောက်ပိုင်းရှည်တန်းတင်ပါတယ်။တော့အမျိုးသမီးတွေတော့အခုတို့လွတ်တော်မှာလည်းအမျိုးသမီးတွေပါလာရာဂိုင်တော့တော့နည်းသေးတာပေါ့လေဒါပေမဲ့ခုနလိုပေါ့ဟိုဆိုလိုချင်တာကသူတို့ရဲ့စိတ်ဆက်သေးချာမှုတွေအကျိုးစားမှုတွေဟုတ်လားတခါတည်းမှာကြော်မြင်တာတွေရှိပါတယ်သူကလက်ခံတယ်တခါတည်းသူတို့ပေးလိုက်တဲ့အကြံဉာဏ်တွေဟာကိုတော်မမြင်တဲ့အကြံဉာဏ်တွေအမျိုးသမီးတွေပေးရတယ်ကောင်းတယ်တဲ့မလားနောက်တော့ထိုးထွင်းခြင်းစိတ်တွေရှိပါတယ်တဘောလေကြိုးစားပါတယ်ဟာတို့ကလည်းပြောတယ်အမျိုးသမီးတွေဝင်လို့အမျိုးသမီးတွေလောက်ကြပါလုံရင်ပိုတော့အေးသက်သာသေးလို့တဘောကအဲ့တော့အဲ့ဒီဘာလဲတပိုင်းထားလိုက်ဒါပေမဲ့အုပ်ချုပ်ရမှုကြတော့နည်းနည်းပြဿနာရှိတယ်။ဘာလို့ပြဿနာရှိတယ်ဆိုတော့အမျိုးသမီးဒီဟာအိမ်တော်တယ်ဆိုလဲဘယ်လိုပဲဖြစ်ဖြစ်ကိုသူ့အိမ်တော်ဘက်ကညပြင်ထွက်တာသူကြိုက်မှာမဟုတ်ဘူး။အခုကရက်ွက်ဟာလာဟိုလုံချုံရေးဟိုစောင့်ပြီ။ကဲဟို community base စောင့်မယ်။ဘယ်အမျိုးသမီးကသွားပြီးတော့12နာရီ1နာရီတိစောင့်မယ်။ခလေးအိမ်ပဲမနဲ့သူခလေးအတွက်ကိုဈေးထားဟိုဟင်းထားချက်ချက်ရအောင်။ကြောင်းသွားဖို့လုပ်အောင်။ပြီးတော့
အကိုကိုမျိုးသမီးတော့ဟိုတော့လာညာကြီးမိုးချုပ်မှာလူတက်လို့လူသေးလောင်းတနေပါတော့သုံးလောင်းဟလာလူသေးလောင်းသုံးလောင်းနဲ့တွေ့တယ်ပုတ်ပေါ်ပုတ်ပွားနံနေတယ်ဘယ်မင်းမှမသိမသွားချင်သဘောပြပြနောက်တစ်ခါကားတိုက်ပါပြီတဲ့ဘာဖြစ်ဖြစ်သူက24နာရီအလတ်ဖြစ်နေရတာအုတ်ချွေမှုတယောက်ရဲ့အနေထားပြီးရင်ပြဿနာတွေရှင်းရတယ်ဆိုတော့အဲ့ဒီအနေထားမှာတော့ကိုတော့ဒါမှမဟုတ်တချို့မျိုးသမီးတွေဆိုရင်သူတို့ကိုယ်တိုင်ကဝင်မရွေးချင်ဘူးဒါပေမဲ့အမျိုးသမီးအဖွဲ့များကွန်ရက်ရဲ့ပဲ့ကန်ကော်မတီဝင်ဒေါက်ခင်လေးကတော့အဲ့ဒီလိုအခက်ခဲတွေအတွက်အစိုးရအနေနဲ့အမျိုးသမီးအုပ်ချုပ်ရေးမှုတွေကိုအခုထပ်ပုံပြီးထောက်ပံ့မှုပေးလိုက်ရင်အမျိုးသမီးတွေဟာလည်းအမျိုးသားရင်းနဲ့တန်းတူဆောင်ရွက်နိုင်လာမှာဖြစ်တယ်လို့ဆိုပါတယ်။ဘူရက်ကွက်အုပ်ချုပ်ရေးမှုတွေကိုလကနဲ့ပေးပြီးတော့ဆောင်ရွက်ခိုင်းတယ်လို့တော့ပြောတယ်။ဒါပေမဲ့လကကမဖြစ်စလောက်ပါ။အဲ့တော့ဒီလကလေးနဲ့လည်းဘလို့မှရက်ကွက်ကိုရဲ့ကြေးရွာကိုနော်ကောင်းမွန်အောင်အုပ်ချုပ်ဖို့ဆိုတာအစိုးရရဲ့ဒီထက်ပံ့ပိုးမှုတွေပိုလှုပ်ပေးဖို့လိုပါတယ်။ဒီထက်ပိုပြီးတော့ပံ့ပိုးမှုတွေဝန်ဆောင်မှုတွေပေးမှအမျိုးသမီးတွေအတွက်နော်လုံကြုံနဲ့အုတ်ချုပ်ရမှုဟိုလုံကြုံစွာနဲ့သူတို့ရဲ့အုတ်ချုပ်ရမှုတာဝန်ကိုထမ်းဆောင်နိုင်မှာဖြစ်တယ်ဥမာညာရေးညာတာကိစ္စတွေရှိတယ်ဒီလိုဆောင်ရွက်ရအခါမှာအမျိုးသားတွေနဲ့အမျိုးသမီးတွေနဲ့မတူကွဲပြားတဲ့အချက်လက်တွေမှာမူတည်ပြီးတော့အမျိုးသမီးတွေအတွက်ကိုလည်းလုံကြုံရေးအတွက်သူတို့ကောင်းကောင်းမွန်မွန်ဆောင်ရွက်နိုင်အောင်အတွက်ဖြည့်ဆည်းပေးဖို့လိုတယ်လို့လည်းကျွန်မပြောချင်ပါတယ်အခုချိန်မှာတော့လွတ်လပ်နေတဲ့ရက်ချေးအုတ်ချုပ်ရမှုနေရာတွေအတွက်အုတ်ချုပ်ရမှုတွေကိုပြန်ပြီးတော့ရွေးကောက်တင်မြှောက်ဖို့အပြင်အစ်စ်ပြန်လဲပြင်ဆင်ထားတဲ့ရက်ကွက်တော့မဟုတ်ကြေးရအုပ်စုအုပ်ချုပ်ရေးဥပဒေနဲ့မညီတဲ့ရက်ချင်းအုပ်ချုပ်ရေးမှုနေရာတွေကိုလည်းပြန်ပြီးရွေးချယ်ဖို့ပြည်ထောင်စုအစိုးရကထုတ်ပြန်ထားတာဖြစ်ပါတယ်ကျွန်တော်ကောင်းမြတ်ဖြိုးပါမြန်မာခသတင်းအေဂျင်စီကနေ VOA ကိုပေးပို့လိုက်တာဖြစ်ပါတယ်